နိုင်ငံနဲ့တိုက်ပွဲတွေကြောင့်စစ်ရှုံးနေတဲ့စစ်ကောင်စီကနိုင်ငံရေးပါတီတွေနဲ့ပါတီဝင်အင်အားတွေစီယုံပြီးပါတီဝင်အမာခံတွေနဲ့ပြည်သူ့လုံခြုံရေးမှာပူးပေါင်းပါဝင်ဆောင်ရွက်ကြဖို့တိုက်တွန်းလာပါတယ်။အာဏာသိမ်း3နှစ်တာကာလအတွင်းတော်လှန်ရေးအင်အားစုတွေရဲ့ဒုစစ်ဆင်တိုက်ခိုက်မှုတွေကြောင့်တပ်အင်အားပြုံးတိမှုနဲ့တူမျိုးပေါင်း30တပ်မင်းနဲ့စစ်ကောင်စီတပ်စခန်းယာနဲ့ချီလက်လွတ်ဆုံးရှုံးလာရပြီးနောက်နိုင်ငံရေးပါတီတွေကိုပြည်သူ့လုံခြုံရေးမှာပါဝင်ကြဖို့စစ်ကောင်စီဘက်ကလေးတန်းစပြစ်လာတာပါ။စစ်ကောင်စီဝါရဖြန့်သတင်းစာတွေဖြစ်တဲ့မြမလင်းနဲ့ကြေးမုံတို့ရဲ့ဇန်နဝါရီလ22ရက်နေ့နဲ့22ရက်နေ့တို့ဖော်ပြချက်တွေအရလက်ရှိကာလဟာနိုင်ငံတော်အချုပ်ချာအာဏာဒီကိုက်လာတဲ့အတွက်ပါတီတွေတွင်နဲ့ဝိုင်းဝန်းကူညီဆောင်ရွက်ရမယ့်အချိန်အခါဖြစ်တယ်လို့ဆိုပါတယ်။ဒါ့အပြင်နိုင်ငံရေးပါတီတွေအနေနဲ့ပါတီရဲ့အမှားခံဖြစ်သလိုဒီမိုကရေစီရဲ့အမှားခံဖြစ်ဖို့လိုအပ်တာကြောင့်ပါတီအင်အားကိုနိုင်ငံတော်အတွက်အကျိုးရှိရှိမှန်မှန်ကန်ကန်အသုံးချဖို့လိုအပ်ကြောင်းနိုင်ငံရေးပါတီတွေကိုပြည်သူ့လုံခြုံရေးမှာပါဝင်ကြဖို့တိုက်တွန်းလာတာပါစစ်ကောင်စီမပုံတင်ချပေးထားတဲ့ဗိုလ်အမျိုးသားဖွဲ့ချုပ်ပါတီ PNO တွဲဖက်တွင်းမှုနှင့်ခွန်ထွန်းရွှေကတော့ပါတီတွေနေနဲ့ဒေသလုံခြုံမှုရှိဖို့အတွက်နိုင်ငံရေးရဖြည့်ရှင်းကြဖို့သာတိုက်တွန်းနိုင်ပြီးပြည်သူ့ဘဝလုံခြုံရေးဟာလက်နက်ကင်တပ်ဖွဲ့တွေမှသာတာဝန်ရှိတယ်လို့တံလွင်တိုင်းကပြောပါတယ်ကျွန်တော်တို့ပါတီအနေနဲ့ကတော့စိုးချင်းကောင်းချင်းတော့ကျွန်တော်တို့မပြောလို့လေတိုင်းပြည်တည်နေအချာတော့ပါတီမှမဟုတ်အလုံးတော့ကျွန်တော်တို့မြန်မာနိုင်ငံသားအတောင်ရှိတယ်ပေါ့ဗျာဒါကတော့ပါတီအနေနဲ့ကတော့ဒီလုတ်ပေးနိုင်တာကတော့ဒီဒေတာလုံချုံအောင်နိုင်ငံရေးရဖြည့်ရှင်းကြဖို့ဒီချက်ပဲလက်နဲ့ကင်နဲ့ရှင်းတာကတော့ဒါကကျွန်တော်နိုင်ငံရဲ့တမိုင်းစင်လာလည်းမကောင်းရှင်းခါတော့ရှင်းခဲ့တာလည်းပြီးပြတ်တာလည်းမဟုတ်တိုင်းပြည်အတွက်အပါအကျိုးမှမရှိတာရှိကျွန်တော်နိုင်ငံရေးပါတီကတော့နိုင်ငံရေးလိလနဲ့ရှာဖို့တော့ကျွန်တော်တိုက်တွန်းရမှာပေါ့ဆိုင်ဒီလက်နက်ကင်ဟိုဘယ်ဖက်ကရဲလုံးလုံးကျွန်တော်တို့အားမပေးဘူးပေါ့ဆိုင်လူထုဘဝလုံခြုံလုံခြုံမှုရှိအောင်ဆိုရင်တော့ဒါကတော့သူတို့တွေလည်းတာဝန်ရှိတယ်ပေါ့နိုင်ငံရေးပါတီကတော့နိုင်ငံရေးနဲ့ရှင်းနေစီယူရေးနဲ့ဆင်းနေလူထုပါဝင်မှုရှိအောင်လုပ်ဆောင်ရမှာပေါ့2020ရွေးတွေရေကောက်ပွဲကိုမဲစင်းမှားယွင်းမှုဆွဆဲချက်နဲ့နိုင်ငံတော်အာဏာရရက်ကိုသိမ်းယူထားတဲ့စစ်ကောင်စီဟာရေကောက်ွယ်ပြန်လည်ကျင်းပပေးမယ်ဆိုပြီးနိုင်ငံရေးပါတီများမပုံနေခြင်းဥပဒေသစ်ကိုပြီးခဲ့တဲ့နှစ်ဇန်နဝါရီလ26ရက်နေ့မှာပြဋ္ဌာန်းခဲ့ပါတယ်။အဲဒီဥပဒေပြဋ္ဌာန်းပြီးရပောင်း60အတွင်းမှာနိုင်ငံရေးပါတီ63ပါတီမပုံနေခဲ့ပြီးမပုံမတင်တဲ့နိုင်ငံရေးပါတီ40ကိုတော့စစ်ကောင်စီကပါတီဖျက်သိမ်းကြောင်းကြေညာခဲ့ပါတယ်။ပါတီမပုံပြန်တင်ထားတဲ့နိုင်ငံရေးပါတီတွေထဲမှာစစ်တပ်ကြောတောင်နောက်ခံပေးထားတဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဝင်ကြိုးရေးပါတီပါဝင်နိုင်ငံရေးပါတီ48ပါတီကိုသာအပုံတင်ချထားပေးထားတာဖြစ်ပါတယ်။ဝါရင်နိုင်ငံရေးလေးလာသုံးသက်သူဥဖေတန်းကတော့နိုင်ငံရေးပါတီတွေက2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကသွားတာဖြစ်တဲ့အတွက်ပြည်သူ့လုံခြုံရေးလှုပ်ဆောင်မှုတာဝန်မရှိသလိုစစ်ကောင်စီရဲ့ပြောဆိုချက်ဟာအချင်းမြင့်မရှိဘူးလို့ဝေဖန်တာပါ။ပြည်သူ့လုံခြုံရေးအတွက်ကတော့ပါတီတွေအနေနဲ့ဘယ်လိုနည်းနဲ့ပူးပေါင်းဆောင်ရွက်မလဲ။အဲ့ဒါအရေးကြီးတာပေါ့နော်။ပါတီတွေကလုပ်ပိုင်ခွင့်အရောက်ရှိတာမဟုတ်ဘူး။ပါတီတွေက2008ဖွဲ့စည်းပုံအောက်မှာဒီလိုမှလုပ်ပိုင်ခွင့်ကဘာမှရှိဘူးပြောလို့ရတယ်ဆိုတော့အဲ့လိုဒီလုံချုံရေးကိုပါတီအနေနဲ့အရင်ကလည်းလုပ်ဖို့တောင်းဝန်မရှိဘူးအရင်ကလည်းလုပ်ရမယ်ဆိုပြီးတော့ကြားထားတာလည်းမရှိဘူးဒီချိန်မှာလည်းပါတီအနေနဲ့ဒီစစ်ကောင်စီရဲ့လက်ကင်တို့အဖြစ်တော့ပဲပါတီကမှအဲ့လိုရှေ့ကရပ်ပြီးတော့ပြည်သူကိုတွားပြီးတော့စစ်ကောင်စီကောင်းပါလေစစ်ကောင်စီကိုကာကွယ်ပါလို့စည်းရုံးနေမှာလည်းမဟုတ်ဘူးအဲ့တော့သူတို့ပြောတာကဘာမှချက်ချင်းမင်းမရှိဘူးပေါ့ဒီကိစ္စကတော့သူတို့လိုချင်တဲ့ကိစ္စတော့ကိုပြောတာပဲဖြစ်တယ်ပါတီတွေနဲ့အဲ့ဒါကိုကောင်တယ်ပေါ်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးစစ်ကောင်ဆောင်ကနိုင်ငံတော်တည်ငြိမ်အေးချမ်းရေးအတွက်ပါတီဝင်တွေကပူးပေါင်းပါဝင်ဆောင်ရွက်ကြဖို့နဲ့ဒီမိုကရေစီစနစ်ကိုရှောက်လန်းဖို့တည်ငြိမ်အေးချမ်းမှုရရှိဖို့လိုတာကြောင့်အလုံးပါဝင်တဲ့ပြည်သူ့လုံခြုံမှုစနစ်ဆောင်ရွက်သွားဖို့လိုတယ်လို့ဇန်နဝါရီလ16ရက်နေ့ကမှတ်ပုံတင်ချက်ထားပေးထားတဲ့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံစဉ်ပြောဆိုခဲ့ပါတယ်နိုင်ငံရေးပါတီတွေပြည်သူ့လုံခြုံရေးမှာပါဝင်ကြဖို့စစ်ကောင်စီရဲ့ပြောဆိုချက်တွေဟာပါတီဝင်တွေကိုပြည်သူ့စစ်ဒါမှမဟုတ်ရဲရွာလုံခြုံရေးကိစ္စရဲ့ဆိုင်ရာတွေမှာလက်နက်ကင်ပြီးတာဝန်ထမ်းဆောင်ခိုင်းဖို့ဖြစ်တယ်လို့နိုင်ငံရေးလေးလာသုံးသက်သူတွေကဆိုကြပါတယ်။နိုင်ငံတော်အာဏာကိုလက်နက်အားကိုနဲ့သိမ်းယူထားတဲ့စစ်ကောင်စီလက်ထက်မှာပြန်လည်မှတ်ပုံတင်ထားပြီးမြေနိုင်ငံရေးပါတီတွေရဲ့အခန်းကဏ္ဍမှေးမိန်ပြောင်းဆိုးနေတယ်လို့စစ်ကောင်စီအသုံးချခံမဖြစ်ဖို့လိုအပ်တယ်လို့ထောက်ပြမှုတွေရှိနေတာပါ။လက်ရှိမှာလဲစစ်ကောင်စီအစ်စ်ပြတ်ထန်းထားတဲ့နိုင်ငံရေးပါတီများမှတ်ပုံတင်ရေးဥပဒေရဲ့တင်းကျပ်ထားတဲ့စည်းကမ်းချက်တွေကြောင့်မှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီတွေထပ်မံဖြတ်သိမ်းခံရမယ့်ကိန်းစိုက်နေပါတယ်။